ခုနှစ်ရက်သားသမီးမိတ်ဆွေလေးတွေအားလုံးမင်္ဂလာပါရှင်ဆရာမကတော့ထားတော့ပေရင်နမိတ်များကိုဖတ်ကြားဟောကြားတဲ့သူဆရာမတေးဆူဆောင်ဖြစ်ပါတယ်ရှင်ယနေ့ညမှာဆရာမပြောပြသွားမယ့်အကြောင်းအရာလေးတွေကတော့နော်ငွေကြေးနဲ့ပတ်သက်ပြီးတော့အခက်အခဲဖြစ်နေသောမိတ်ဆွေလေးတွေအတွက်မိမိတို့ကိုယ်တိုင်လွယ်လင့်တကူပြုလုပ်နိုင်ရန်အတွက်ပြုလုပ်ရမယ့်အကြောင်းအရာလေးတွေကိုဆရာမကတေးသေးချာချာပြောပြပေးသွားမှာပဲဖြစ်ပါတယ်ရှင်အဲ့တော့ဘယ်လိုမျိုးပြုလုပ်ရမလဲဆိုတော့အခုလိုမျိုးဆရာမကင်ဆောင်ပြသထားသောရုံးအမှတ်တစ်စိတ်ပါတဲ့ကပ်ပြားလေးကို screenshot ရိုက်ထားပေးပါရှင်ရိုက်ပေးပြီးသွားတာနဲ့နော်မိတ်တူဆွဲလိုက်ပါနော်မိတ်တူဆွဲပြီးတာနဲ့မိမိကဥပမာငွေချင်းနဲ့ပတ်သက်ပြီးတော့အခက်အခဲဖြစ်နေတယ်ဆိုပါစို့နော်မတ်နီပေါ့နော်မတ်နီနော်ဒီရဲ့အနောက်မှာဒီရဲ့တစ်စိတ်အမှတ်တစ်စိတ်လေးရဲ့ဒီအနောက်မှာနော်ကျမမတ်နီစနေသမီးဒီငွေချင်းနဲ့ပတ်သက်ပြီးတော့နော်အခက်အခဲဖြစ်နေတဲ့ငွေချင်းကိစ္စရပ်များအဆင်ပြေကောင်းမွန်လာစေရန်ကံထောက်ပံ့ကောင်းများရရှိလာစေရန်အတွက်ဆိုပြီးတော့ရေးပေးရပါမယ်ရှင်နော်ဒီလိုမျိုးရေးပေးပြီးသွားတာ ਨੇ ဘယ်လိုမျိုးဆက်ပြီးတော့ပြုလုပ်ရမလဲဆိုတော့နော်ဖျောင်းနိုင်အစိမ်းရောင်ကိုအသုံးပြုပါမယ်ရှင်နော်ဖျောင်းနိုင်တဲ့အစိမ်းရောင်ကိုယူလာပေးရပါမယ်မယူလာခင်မှာဒီဖျောင်းနိုင်လေးတွေကိုစားရည်လေးနဲ့အနှဲငယ်တုပ်လိမ်ပြီးတော့စီးပေးရပါမယ်ရှင်နော်စီးပေးရပါမယ်ပြီးရင်6အောင်ပြန်တုပ်ပါနော်ပြီးတာနဲ့အမွှေးနှံ့သားလေးတွေကိုပပြန်းပေးပါနော်တကယ်ဆိုရင်တော့နော်ဒီလိုမျိုးဖျောင်းနိုင်လေးတွေကိုအသုံးပြုတဲ့အခါမှာနော်လရောင်နေရောင်ခံထားတဲ့ဖျောင်းနိုင်ဆိုရင်တော့ကိုကောင်းတာပေါ့လေနော်ဒါပေမဲ့ကိုကအဲ့လိုမျိုးမပြုတ်လောက်ထားဘူးဆိုရင်လည်းခုနဆရာမပြောသလိုပဲစားရည်လေးနဲ့နည်းနည်းဆေးမယ်ပြီးရင်6အောင်တုပ်မယ်အမွှေးရည်လေးနဲ့ပပြန်းပေးမယ်ပြီးရင်6အောင်တုပ်မယ်နော်ပြီးရင်အမွှေးတိုင်လေးထုံးပေးရမယ်နော်ဝေးချင်းနဲ့ပတ်သက်ပြီးတော့အဆင်မပြေတော့မိတ်ဆွေလေးတွေအတွက်အမွှေးတိုင်ထုံးပေးပါအမွှေးတိုင်ကဘယ်နှတိုင်လဲဆိုတော့နော်9တိုင်ထိုးရပါမယ်နော်9တိုင်ထုံးပေးရပါမယ်အဲ့တော့ဒီလိုမျိုးကပ်ပြားလေးရဲ့အပေါ်မှာနော်ဖျောင်းနိုင်လေးတွေကိုထုံးပေးရပါမယ်နော်ဖျောင်းနိုင်ကတော့အပေါ်မှာလွယ်လင့်တကူဗာနဲ့တစ်ခုခုနဲ့ခံထုံးပေးရပါမယ်ရှင်နော်ဖျောင်းနိုင်အစိမ်းရောင်လေးတွေကိုယူလာမယ်ပြီးရင်မြည်ညှိမယ်ပြီးရတဲ့ဒီလိုထုံးမယ်ထုံးသည့်နေ့ဟာမိမိကစနေသမီးဆိုပါစို့နော်စနေနေ့ကနေစတင်ပြီးတော့ထုံးပေးရပါမယ်ရှင်နော်စနေတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဟူကြာသပတေးတောက်ကြနေ့မှာရက်ပေးရပါမယ်ရှင်မိမိကစနေသမီးဆိုရင်စနေနေ့ကနေစတင်ပြီးတော့9ရက်တိတိထုံးညှိပူဇော်ပေးရမှာပဲဖြစ်ပါတယ်နော်ထုံးညှိတဲ့အချိန်ဟာမနက်ပိုင်းဆိုရင်တော့ပိုကောင်းတယ်ဒါပေမဲ့တချို့သောမိတ်ဆွေတွေဟာနော်မနက်ပိုင်းအလုပ်သွားတဲ့သူရှိတယ်နော်အားမလက်တဲ့သူတွေရှိတယ်အဲ့တော့မနက်ပိုင်းမထုံးဘူးဆိုရင်လည်းညပိုင်းထုံးလို့ရပါတယ်ရှင်เนาะထုံးရမယ့်အချိန်ကတော့မနက်9:00နာရီကနေ17:00နာရီအတွင်းเนาะညဘက်ဆိုလည်း9:00နာရီကနေ17:00နာရီအတွင်းမှာရုံကြည်ကြည်လေးနဲ့เนาะတေးသေးချာချာထုံးညှိပူဇော်ပြီးတော့မိတို့ရဲ့ငွေချင်းနဲ့ပတ်သက်ပြီးခက်ခဲဖြစ်နေသောကိစ္စရပ်တွေအတွက်เนาะဒိတ်ထန်ပြီးတော့ဒီဖျောင်းနိုင်လေးကိုကြည့်ပြီးတော့ဆုတောင်းပေးနေရပါမယ်ရှင်เนาะစာရွက်လေးတွေကတော့เนาะမလောင်အောင်တော့ဂရုစိုက်ပေးပါရှင်အဲ့တော့အခုလိုမျိုးပြုလုပ်ခြင်းဟာလူမျိုးမရွေးဘာသာမရွေးပြုလုပ်လို့ရတဲ့နည်းလမ်းလေးဖြစ်ပါတယ်เนาะအဲ့ရောငွေချင်းနဲ့ပတ်သက်ပြီးတော့အခက်အခဲဖြစ်နေတဲ့မိတ်ဆွေတွေအတွက်เนาะဒီနည်းလမ်းကောင်းလေးကိုဆရာမကကိုယ်တိုင်ကိုကြလဲစမ်းသပ်ပြီးတော့ပြုလုပ်လာခဲ့တာလဲကြာခဲ့ပြီအဆင်ပြေပါတယ်เนาะအဲ့ရောမိတ်ဆွေတွေကိုတဖန်ပြန်လဲ၍မိတ်ဆွေခုနှစ်သားသမီးရဲ့အကျိုးကိုလိုလား၍ဆရာမကပြန်လဲပြီးတော့မျှဝေပေးခြင်းပဲဖြစ်ပါတယ်ရှင်အားလုံးတော့ငွေချင်းနဲ့ပတ်သက်တဲ့အခက်အခဲဖြစ်နေသောခုနှစ်သားသမီးမိတ်ဆွေလေးတွေအားလုံးအခုလိုမျိုးဆရာမပြသသွားတော့ဒီလန်လေးကိုပြုလုပ်ရင်းနဲ့အဆင်ပြေကံကောင်းကြပါစေရှင်